ခုဒီအကျဉ်းသားမြေပြားဆိုတဲ့ဇလန်တွဲလေးကကျွန်တော်တို့ဒီ romance လည်းပါတယ်ပြီး action လည်းပါတယ် drama လည်းပါတယ်ပေါ့ဟုတ်ဘယ်လိုထူးခြားတဲ့ကားလဲဆိုတော့ဒီထဲမှာတော့ကျွန်တော်ထုံးစံတိုင်းမဟုတ်တော့ action နဲ့တော့ပါတယ်ဒါပေမဲ့ဦးစားပေးအခန်းအများစုကတော့ကျွန်တော် romance အခန်းအများစုပေါ့နော်ကျွန်တော်နဲ့ဟိုဟာချော့စုနေပေါ့ဟုတ်အခန်းသမှုကကောင်းတယ်ကျွန်တော်အဲ့လိုအဲ့မှာ edit ဖြစ်ပါပြီးတော့ကျွန်တော်နောက်ထပ်ဒီကားတွေမှာဆိုလို့ရှိရင်2020တဲမှာဆိုလို့ရှိရင်ကျွန်တော်အချစ်ကားရိုက်ဖို့လက်ခံတာတော့များတယ်ပထမတော့ကျွန်တော်အရင်ဟိုကြိုက်တာကတော့ကျွန်တော်အဲ့လိုမျိုး action ကြိုက်တယ်အဲပြီးလို့ရှိရင်ကျွန်တော်အဲ့လိုမျိုးဇလန်းဆက်ဆန်းပုံစံလေးအရင်ကြိုက်တယ်အဲအဲ့လိုမျိုးကျွန်တော် villain မလို့ဆိုတာကြီးမဟုတ်ဘူးကျွန်တော်ပေးတဲ့ character မျိုးစုံကျွန်တော်လုံးကြည့်ကျင်တယ်ဒါပေမဲ့အခုဒီအကျဉ်းသားမြေပြားမှာကျွန်တော်ပထမအဆုံးအနေနဲ့အဲ့လိုမျိုး romance ဆက်လုပ်ရတဲ့အချိန်မှာသဘောကျသွားမိုက်တယ်ဆိုတာနဲ့အဲ့ဒါနဲ့2020ထဲမှာကျွန်တော် romance ကရုပ်ရှင်ကရိုက်ဖို့လက်ခံတာပါတယ်အစာပိုင်းရိုက်တဲ့ခါမှာတော့နည်းနည်းလေးဟိုဟာတိတ်ပြီးတော့အံဝင်ခွင့်ကြမဖြစ်တဲ့နေရာလေးရှိရပါတော့ဒါပေမဲ့ဇကားရိုက်နေဇလန်တွဲဆိုတော့တခုကောင်းလာကျွန်တော်အချိန်အများကြီးရိုက်ကူရတယ်အဲ့တော့အချိန်ကြာလာတာနဲ့အမြတ်တဖြည်းဖြည်းနဲ့ဇက်ကောင်ပေါ်မှာစီးမြောလာတယ်အသားကျလာတယ်အတူရောကျွန်တော်ရောပေါ့နော်ပြီးတော့ဒီခေဝန်ကလည်းတေးဥဆောင်လို့အရင်ကောင်းတဲ့ဒီတေးဥဆောင်ကောင်းတယောက်ပါအဲ့လိုမျိုးရေလို့တော့မရှိပါဒါပေမဲ့ကျွန်တော်ကဘယ်လိုပြောရမလဲကျွန်တော်မင်းသားမဖြစ်ချင်ဘူးတေးဥဆောင်မဖြစ်ချင်တာကျွန်တော်ပေးအပ်တဲ့ character မျိုးစုံကျွန်တော်တာဝန်ကြီးခြင်းတယ်အဲ့ဒါကြောင့်မို့ကျွန်တော်ဇေယျမျိုးစုံလုပ်ကြည့်နေတာပါဟိုစိတ်ထဲမှာဘာရှိနေရလဲဆိုအမှန်တိုင်းပုံမှန်လေးပြောရမယ်ဆိုလို့ရှိရင်အိုက်ဇက်ကရိုက်ကူးနေတဲ့အချိန်မှာကျွန်တော်ကချော့စုကိုဆွဲလန်းရတဲ့လူတယောက်ကိုချစ်ရတာပေါ့အရင်ချစ်ရတာအဲ့တော့အပြင်မှာလည်းပဲဇက်ကမရိုက်ကူးခင်မှာဆိုလို့ရှိရင်အဲ့လိုမျိုးသူ့အကြောင်းတွေးရတယ်လို့သူ့အကြောင်းတွေးရဆိုတာအပြင်ခင်းဝန်အောင်တွေးတာမဟုတ်ဘူးစကားတွေကချောစုအကြောင်းတွေ့ရသူတို့ဒီချိန်ဆိုပါလုံးနေမယ်စကားတွေမှာပတ်သက်ပြီးအဲ့လိုမျိုးကြိုတင်ပြီးစဉ်းစားရတဲ့အခန်းကဏ္ဍလေးရှိအဲ့မှာမစိုးကောင်းတယ်ခင်ဗျားကအဲ့လိုမျိုးသူကမင်းသမီးဆိုပြီးတော့အဲ့လိုမျိုးနေတဲ့ပုံစံမျိုးမရှိဘူးသူကဝင်လေလွတ်လပ်လပ်ပဲစိတ်ထဲမှာရှိရှိသူလိုနေတယ်ရိုက်ကွန်းမရောက်တဲ့ခါမှလည်းပဲအဲကျွန်တော်တို့သူလောက်ကြတယ်သူ့အလဲကြလို့ရှိနေကျွန်တော်ဝင်ပြီးတော့ပါမယ်ကူညီပေးတယ်ကျွန်တော်ပါတီဖြစ်တယ်မပါတီဖြစ်တယ်အတန်တွေပါအစကျွန်တော်ပြောပေးတယ်ကျွန်တော်လဲကြလို့ရှိရင်သူအဲ့လိုမျိုးပဲရက်ပေးပြီးတော့ကျွန်တော်စကားပြောပေးတယ်အဲ့လိုမျိုးရှိရပါတော့သူတာဝန်ကိုသူအပြည့်အဝကြည့်တဲ့အာဒီတေးဆောင်ကောင်းတယ်ပေါ့အမတ်တရအနေနဲ့ကိုမိုးရံပုံပြကိုမိုးရံသူတော့ချိန်လုံးစနေကျွန်တော်လည်းအဲ့လို romance အခန်းနေရမယ်ဆိုလို့ရှိရင်ကိုမိုးရံတခြားလာလာစတယ်ပေါ့နော်ကျွန်တော်တို့ shooting ကပြောဖို့ကောင်းတယ်ကျွန်တော်ကတော့အဲ့လိုမျိုးအဲ့ရိုက်ရိုက်ဘာနဲ့ပုံပြလဲပြောမယ်ရိုက်အဲ့ဇက်ကားလေးကိုမှတ်မှတ်ရရဖြစ်တယ်ဆိုတော့ကျွန်တော်ရိုက်ကူးနေတဲ့အချိန်မှာ on scene ပုံမှာလဲကျွန်တော်ကဇက်ကားထဲမှာကြည့်တယ်ပြင်မှာလဲကျွန်တော်ကြည့်နေတယ်အဲကျွန်တော်ပါကျွန်တော်အဲ့လိုဇန်ဝင်တယ်လို့ပြောမှာမျောရတယ်လို့ပြောမှာသူ့ကိုပဲကျွန်တော်ကြည့်ရတာဟိုသဘောကျတယ်အဲရိုက်ကွင်းနောက်ဝင်မှာလဲပဲသူ့ကိုကျွန်တော်ကြည့်တာကြည့်တယ်ဒါပေမဲ့အဲ့ဒါလဲ character ရကြည့်တာဆိုတော့သူလည်းနားလဲပါပြင်ထူအောင်ကျွန်တော်ပုံပြလဲပြောမယ်ဆိုလို့ရှိရင်အချစ်ကြီးရဲ့လူထဲမှာပါတယ်ဒါပေမဲ့ကျွန်တော်ဗီနီဆန်မကိုဟောတာကျွန်တော်ကတဲ့လေးကျွေးနဲ့နှစ်ဆိုတော့လဲအမြဲတမ်းကြံ့ရင်ဖြစ်မှာတဲ့ကြီးစားမထားနဲ့တဲ့အမြဲတမ်းငယ်ငယ်လေးတဲ့ကြီးစားကံမကောင်းအောင်ကြီးတာလေးတဲ့မကောင်းအောင်တဲ့